အေးဟုတ်တယ်နော်ဟုတ်တယ်နော်ကိုယ်ကတွဲတဲ့လူကြီးအကုန်လုံးဆုံးပုံတာနော်အာကိုယ်ကတွဲကိုယ်ကဆန်တော့အေးဟုတ်တယ်တွဲခေါ်အောင်လို့ပြောမယ်ဘောင်းနေညာဟိုပါလေဟိုအိမ်တော်ပြူးချင်စီတူနဲ့တွဲရိုက်ဆိုတဲ့စီတူနဲ့ဆိုရွှေတော့အာအရန်ပြောရပါတယ်သူတို့တွေကအမှုပညာမှာလည်းဟိုအောင်မြင်အောင်လုပ်နိုင်ခဲ့သလိုမိသားစုဘဝတည်ထောင်တဲ့ချိန်မှာလည်းဒါဆိုအောင်မြင်တယ်လို့ပဲပြောရမှာလေသူတို့ပြောပြောရှင်းရှင်းဖြတ်တန်းနေရတယ်အခုမကေးဆိုလည်းကလေးလေးရပြီဘိုးကြပြီလည်းကလေးလေးရပြီဆိုတော့သူတို့ရဲ့ရန်ကိုဝမ်းသာပါတယ်ထပ်တူဝမ်းသာပါတယ်အမိုးကျိုးပြင်ကျွန်တော်မပါဘူးไอ้เท่มาไอ้เท่มาเงยตรงอ่ะโพดีเนี่ยเต้ตรงเองจนเว้ยหละอืมยังไดเอทดิลงไปไอ้ตัวนี้นึกว่าล่ะดิเนาะนึกว่าล่ะครับเอาจนอูนี่ลูกล่ะเอาป่าวชื่อซูว่าไอ้เนาะจังเลยขึ้นตัวนี่น่ะชอบดีจ้ะแล้วนึกออกหรอดิมาด่าไอ้บาฉะล่ะสึกจีไกลไล่ด่าဟုတ်ဘာပြောပြရမှာပဲပဲလိုက်ပတ်ကြီးလေအောက်ကကွမ်းမှန်ပြီအဲ့လိုရှင်းတော့ရှင်းတာတော့ကားတိုင်းရှင်းကြပါတယ်တယောက်နဲ့ရှင်းနေရပဲဆိုတော့ဇလန်တွဲတစ်ခုလွင့်ပြီဆိုလို့ရှင်ဒီလိုလို left sin လေးပါတယ်ဆိုလို့ရှင်တော့ချစ်တဲ့ပြိတ္တတွေပါเนาะဆိုတော့မင်းဘာပြိတ္တတွေကျွန်တော်ပြိတ္တတွေအဲ့လိုချစ်ကြတယ်အဲပြီးတော့တခြားပေါ့เนาะဒါမင်းမေးစုံပြိတ္တတွေကျွန်တော်ပြိတ္တတွေအဲ့လိုလို့ရှင်းကြအဲ့လိုမျိုးရှိတာဟုတ်ဇလန်တိုင်းလို့လို့ပါပဲခင်ဗျာဟုတ်ဒီလိုဝင်ရတာကိုပြောပြောတယ်ဟုတ်ချစ်ဆက်ဝင်ရတဲ့မှာအရင်ပြည့်ပြုံးလို့ပြောလို့ရပါတယ်အဲ့တော့အခုက၈ကြာပြီပေါ့ပြင်9မှာပေါ့နော်ပြင်10ပေါ့ဟိုပေါ့ခစ်ကူက trend ကအဲ့လိုမျိုး၈ကြာလေဆိုတော့ဒါဟိုးရင်နေရပါယောက်ျားလေးနှစ်ယောက်တရုပ်ဆောင်နေတဲ့သူပေါ်လာပေါင်းသင်းချစ်တာလဲ၈ကြာတာပဲဆိုတော့အဲ့လို၈တာတော့၈တာပေါ့လေပြီးတော့9 10ပေါ့ကျွန်တော်တို့ပြောပြသေးလားအဲ့ပြည်သက်တွေဝိုင်းရှစ်ကြားတဲ့ဟာအဲပြောပြပါတယ်ပြောပြပါတယ်ဘာလို့ပြောပြတယ်ညာဟယ်လိုဟိုင်းမော်နေကောင်းပါဘောဟိုလည်းဝိုင်းရှစ်တော့ဘယ်နောက်ပူလာအော်မဟုတ်ပါဘူးဒါကအဲမန်ဟိုမယမုံဆိုလဲရှစ်ခံတာကျွန်တော်နဲ့မမဟုတ်တာကျွန်တော်တို့ဒီလုတ်လုံနေတဲ့လူတွေအားလုံးကဒီလိုပဲရှစ်ခံနေတာဆိုတော့ထရီတူကြီးအဲပြောနေကြတော့မလို့ပါဘူးခင်ဗျာအဲ့ဒါဟုတ်ဒါအမဒီဘုံမှာဆိုတာမင်းသားတွေအင်းသားကျူတာအနေရှားတယ်ပြည်သူတွေအားရပါတော့အဲမင်းသားကြီးအများကြီးပြူပါလေဟုတ်လားဟုတ်လားအများကြီးပဲလေကျွန်တော်စီနီယာကိုလေးပြူကြရတယ်ဟိုဘယ်သူတွေကပုံသက်သိရှာလားအာအေးဘောအေးဘောမင်းသမီးနဲ့မင်းသားဆိုတာဒီကမင်းသမီး၄ယောက်လောက်ဆိုမင်းသား၂ယောက်လောက်ပေါ့ချီရမင်းသားကြီးကပိုးအောင်မင်းမျိုးကိုကမောတာလားအဲဆိုင်မဟုတ်သူဖူးစာပါရင်ချက်ချင်းညာတော့တော့သူတို့ဖူးစာပါလို့ညာဆိုတော့အဲ့လိုမဟုတ်ပါဘူးအဲဆိုင်ဦးထင်တာပဲကျွန်တော်နေနေတော့ဒါကိုယ်နဲ့ဆက်နေပြီဒါကိုခီးရုပ်ဒါဘိုးကြောင်ဆိုနေတာဒါကိုအောင်နေတဲ့အော်ကြီးဟုတ်တယ်နော်ဟုတ်တယ်နော်ကိုယ်ကတွဲတဲ့လူကြီးအကုန်လုံးဆုံးပုံတာနော်အာကိုယ်ကတွဲကိုယ်ကဆက်တော့အေးဟုတ်တယ်တွဲခုံလို့ပြောမယ်ဒါတကယ်ကြည့်တဲ့ဒါသူ့ဘာလေးကိုကြည့်ပြောဘယ်လိုလဲကြည့်လို့ရလဲအာအရန်ပြောရပါတယ်သူတို့တွေကအမှုပညာမှာလည်းဟိုအောင်မြောင်လုံနိုင်ခဲ့သလိုမိသားစုဘဝတည်ထောင်တဲ့ချိန်မှာလည်းအဲ့တော့အောင်မြင်တယ်လို့ပဲပြောရမှာလေသူတို့ပြောပြောရှင်းရှင်းဖြတ်တန်းနေရတယ်အခုမကေးဆိုလည်းကလေးလေးရပြီဘိုးကြပြီလည်းကလေးလေးရပြီဆိုတော့သူတို့ရဲ့ရန်ကိုဝမ်းသာပါတယ်ထပ်တူဝမ်းသာပါခင်ဗျာကိုနဲ့တွဲတဲ့မင်းကြီးတွေကဆော်တယ်ဒါဆုံးချက်ဒါစီတုံးနဲ့တွဲရကောင်းပါအေးမပြောတော့ပါဘူးခေါင်းနေညာဟိုပါလေဟိုအိမ်တော်ပြူးချင်စီတုံးနဲ့တွဲရရဆိုတဲ့စီတုံးဆိုရွှေတော့ရရရတွေမအားတော့ရရရတွေမအားတော့ဘူးခဲ့အာအားတော့မပြောတတ်သေးဘူးမေစုမောင်လည်းအခုကလေးအမွာဝင်နေရတာဖြစ်သွားပြီနော်အဲတွေ့ရတဲ့လူတွေကတော့ကလေးတွေရတယ်ကိုယ်ပဲကလေးပြင့်နေတာတော့ကိုယ်ကလေးပြင့်နေတော့ဒီတရင်ကျလာမထူးသေးဘူးကျွန်တော်ဒုသိပါဘူးခင်ဗျာပြင်ပြောပါမယ်ဟုတ်ကဲ့ပါဒါဆိုတာပြတ်တဲ့ရေချိုးစတောက်ရဲ့ဟုတ်ကဲ့ပါအခုကြာရောက်မယ်ဒီတရင်ကျော်ခါသမယမှာပြည်သမယအားလုံးစေးချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည်စုံကြပါစေလို့ပြီးတော့ကိုလို့ချင်တာကိုလို့ချင်တာကိုပြစ်ချင်တဲ့ဆန္ဒရအားလုံးလွယ်လွယ်ကူကူချွတ်ချော့မှုနဲ့အမြန်ဆုံးပြည့်ပါစေလို့ဆုတောင်းပေးပါရခင်ဗျာပြီးတော့ကျွန်တော်အားဖြင့်ပြည့်သက်တဲ့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်နောက်ချစ်လာချစ်လာဆိုတော့ဒီကိုလည်းအားပေးကြပါဦးနော်ကျေးဇူးပါခင်ဗျာပါပါ